ညညတော်တိုင်းသားလူမျိုးများဖဲရဲကောင်စီ UNFC နဲ့တွေ့ဆုံဆွေးနွေးဖို့ပြည်တွင်းနိုင်ငံရေးအင်အားစုတွေထိုင်းနိုင်ငံချင်းမိုင်မြို့ကိုထွက်ခွာသွားကြပါပြီ။ဒေါ်သူတော်ရဲ့သတင်းမှရှုစားနိုင်ပါတယ်ခင်ဗျာ။တိုင်းသားလက်နက်ကိုင်တပ်ပေါင်းစုအဖွဲ့ဖြစ်တဲ့ညညတော်တိုင်းသားလူမျိုးများဖဲရဲကောင်စီနဲ့ပြည်တွင်းကနိုင်ငံရေးအင်အားစုတွေဟာလာမယ့်ဩဂုတ်လ29ရက်နဲ့30ရက်တွေမှာထိုင်းနိုင်ငံချင်းမိုင်မြို့မှာပထမဆုံးကြိမ်တွေ့ဆုံဆွေးနွေးကြမှာပါ။အဲ့ဒီဆွေးနွေးပွဲကိုတက်ရောက်ဖို့ပြည်တွင်းကနိုင်ငံရေးအင်အားစုတွေဖြစ်တဲ့စီလုံးညညတော်တိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ရဲ့ကိုယ်စားလှယ်တွေဟာဒီကနေ့မနက်၄ :00 လခီနဲ့ရန်ကုန်မြို့ကနေထွက်ခွာသွားပါတယ်။ဆွေးနွေးပွဲမှာဒီမိုကရေစီရေးတိုင်းရင်းသားတန်းတူရေးကိုအဓိကဆွေးနွေးသွားမယ်လို့ဆွေးနွေးပွဲမှာပါဝင်တက်ရောက်မဲ့စီလုံးညညတော်တိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့မှဦးအေးတောင်ကပြောပါတယ်။အဓိကအရေးကြီးတယ်။ဒီရင်းနေရာရရဖို့အဓိကရစေရင်ကောင်းတဲ့ပေါ်ပြီးတော့ဒီလိုနေနေရင်ဒီဆောက်တဲ့နေရာမှာအဆင်ပြေဖို့ကြာကြာမမဖြစ်ဘူး။ UFC ကအဓိကဒီဒီမင်းကနေပတ်သက်လို့ပြည်ပြောင်းလိုက်တယ်။အနေထားမှာတိုင်းရင်းသားရေးရတယ်အရေးကြီးဒီစနေပွဲမှာညညတော်တိုင်းသားလူမျိုးများမဟာမိတ်အဖွဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့စည်းကငွေရတုကြေညာစာရန်အကောင့်ထယ်ဖို့ရေးကော်မတီနဲ့ပြည်တွင်းက1990လွှတ်တော်အမတ်တွေပါဝင်ပါဖြစ်ပါတယ်။ဟိုမှာကအခြေအနေက29ရက်နဲ့30ရက်နှစ်ရက်ချင်းပါပါတယ်။ကျွန်တော်တို့ဒီကတော့ဒီလူမျိုးစီရေးတိုင်းရင်းသားအရေးနဲ့ကျွန်တော်တို့ဒီပြည်တွင်းနေနေဒီအားလုံးအခြေခံပြီးတော့ညညတော်တိုင်းရင်းသားလူမျိုးများဖက်ရက်ကောင်စီညီလာခံကို၃နှစ်တကြိမ်ကျင်းပဖို့ချမှတ်ထားတဲ့မူအတိုင်းယခုပထမဆုံးအကြိမ်ညီလာခံကိုဩဂတ်စ်လ25ရက်နေ့ကနေစပြီးထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်နေတာဖြစ်ပါတယ်ရှင်။ကျွန်မတူတူအောင်ကသတင်း